နေရာသစ်သို့ခရီးနီးမြည်ဝေးမြည်ငါသည်မသိလမ်းကြမ်းမြည်ကောင်းမြည်ငါသည်မတွေးရာသည်တာမြည်ဆိုးမြည်ငါသည်မတွက်ဒီနေရာကခွာမှဖြစ်မည်ငါယုံကြည်၏မိနစ်ထဝက်ဆက်နေမရစိတ်ဆန္ဒကပြင်းပြ၍သာငါထွက်လာခဲ့ဘာပြင်ဆင်မှုတစ်ခုမရှိအစီအတာများလဲရှေ့ဆက်တရက်မရောက်တလလျှောက်မည်ပေါက်တဲ့ခရီးတစ်စက်နီးပြီငါယုံကြည်ချက်ငါအသက်လေငါယုံကြည်ချက်ငါလက်နက်လေနေရာဟောင်းမှာငါသည်မနေတွားရင်တည်အံမောင်စိန်ဝင်းပရိကော